ပြန်ပြောင်းလာကဲ2 3ပါเนาะဒါတော့နှစ်ဖက်ခုံထိုးတွေနဲ့စော်ကြမဲ့ပွဲပဲเนาะကိုသေးခရူလဲပါပါတယ်ဗျ3 2ပါပဲเนาะဘက3 3ရှိပါတယ်တဲ့ဟေးကဲပိုတဲခရူကတော့ပိုက်မကြော်လိုက်ဘူးပြန်เนาะ2 3ပါကဲကိုလာကုန်ရဲ့ခုံထိုးပိုက်မကြော်ပြန်เนาะThree, two, ba. Oh, man, no, go, la, go. Two, three, ba.เอามาเนาะ3 2ป่ะเปียthree all mat 2 ว่ะเนาะမျိုးလေးတို့တမတ်တက်ပါပြီ3 all ပါပဲเนาะ3 all ပါကောင်းမှာเนาะโพเต้เฮ้ยนี่တော့မကောင်းနေดิဒီကမကောင်းနေ3 all ပါဟာဒီပိုင်းလေးကကောင်းလာရဲ့ပေါ့မှာเนาะကိုလာကိုဖိုင်ကြီးပေါ့ပါကျက်နော်ကိုဖဲမခန့်နော် AC ပဲလန်တာတာဆိုတော့မခန့်နိုင်ဘူး3 over3 over ကဲ3မှတ်တူပါเนาะဖိုးသေးစားပြပါကဲဖိုးသေးခုံထိုးတစ်လုံးပေါက်ပြီเนาะ4 3ဖြစ်သွားပြီเนาะဖိုးသေးခုံထိုးကတစ်လုံးပေါက်ပါပြီเนาะ4 3ပါပဲဖိုးသေးခုံထိုးတွေကတော့တကယ်ကိုတိုက်မမှန်တယ်ဗျာเนาะပုံထိုးရင်လည်းကျန်းနေရနော်ကဲ3 4ပါကောင်းပါနော်ဖိုးသေး4 3ပါမလွယ်တော့ဘူးဒီဘက်ကလွယ်ပါပြန်တော့ဖိုးသေးခုံထိုးပါလို့ပါနော်ကောင်းလိုက်တယ်ကောင်းပါเนาะကိုလာကုံယူလေးရဲ့ရှင်းထောင်တဲ့ကိုလာကုံရဲ့ကန်ချင်းကောင်းတယ်ဗျာเนาะပထမပွဲကမျိုးလေးတို့တိုင်သွားတယ်ဗျာကောင်းပါเนาะဖိုးသေးဖိုး3ပါအားလေရေးလာဒီလိုနေအဲ့ဒီတရားကြီးပဲပို့တော့မင်းနားကြည့်အောင်ဟုတ်ဟုတ်ကဲ့ကိုခိုင်လေးကဲဖိုးသေးစားပြပါနော်ကောင်းလိုက်နော်ဖိုးသေးခုံတို့ကတော့5 3ဖြစ်သွားပြီပဲနော်
fight ဖိုးသေးခုံထိုးတလုံးပေါက်တော့ fight 3ပါလာပါဦးကဲဖိုးသေးခုံထိုးတလုံးထပ်ပေါက်ပြန်နော်6 3ပါဖိုးသေးခုံထိုးရတောင်း6ကိုပေါက်နေနော်6 3ပါ6 3ပါဗျဒီမနိုင်ငံမှာပွဲကောင်းကြီးချသွားပြီကဲဖိုးသေးခုံထိုးပိုက်တိုးတယ်နော်3 6ပါဟိုဘက်ကခုံထိုးပါမယ်လေမျိုးလေးစားပဲနဲ့ပဲထိုးမယ်ဗျာနော်မျိုးလေးစားပဲပိုက်မကြော်ဘူးဗျာနော်6 3ပါလီကမဟုတ်ဘူးလား sorry ပါဗျာဟုတ်တယ်ဗျာကဲကိုလာကုံခုံထိုးတလုံးပေါက်ပြီနော် 4 6ပါဟုတ်တယ်ကိုကြီးပြင်လိုက်ပါပြီเนาะကိုကြီးဟုတ်တယ်ကိုပါလီယာရဲ့ဒီဘက်ကရီစင်ရဲ့ဖိုးသေးရဲ့ပဲကဲကိုလာကုံခုံထိုးတလုံးပေါက်ပြန်ပြီเนาะ5 6ပါပြန်เนาะကိုလာကုံရဲ့ခုံထိုးတွေကတော့နှလုံးထိုးတာနှလုံးပေါက်သွားပြီပြန်เนาะနောက်ဖက်ခုံထိုးနေဆိုတာဝါသနာရှင်လေးလည်းမပြင်းရဘူးပဲเนาะ5 6ဖြစ်သွားပြီเนาะကိုလာကုံရဲ့ခုံထိုးတွေကလည်းပိုက်9 4မှာတော်တော်အလုံးလုံးတယ်เนาะ5 6ပါကဲကိုလာကုံခုံထိုးတလုံးပေါက်ပြန်ပြီเนาะ6 off ဖြစ်သွားပါပြီဗျ6 off အမှတ်တူသွားပါပြီကိုလာကုံစော့နိုင်တာပဲဟုတ်ကဲ့ကိုကြီး6 off ပါเออโคลากงคงโตอเนงเวว่ะเนาะ6 0บาท6 0บาทก้องไล่ดันเนาะမျိုးလေးဖမ်းတော့คงโตโอเคโคลากงရဲ့간진ရတော့ပိုက်ထိုးတာဖြစ်တဲ့တော့7 off ဖြစ်သွားอยู่อ่ะ7 6 7 6บาท sorry ပါ7 6ပါကောင်းလိုက်တာเนาะမျိုးလေးဖမ်းလာတာခုံတို့ကဲ6 7ပါလိုင်းမော်ကြာပါဟုတ်တယ်6 7ပါ6 7ပါဗျကဲကိုလာကုံစားပစ်6 7ပါတစ်ဖက်ခုံထိုးနေကျန်းနေရเนาะဒီပွဲစဉ်ကတော့เออกูลากงคงโทไปโตเลยเนาะ7 6ป่ะเอ้โพเตซาเปเอ้โพเตซาเปไปโตเลยเนาะ6 7ป่ะเปียอาเป้เนี่ยมาเลเซียนี่ဟုတ်แกกูยิเนาะฉันเอาไอ้ดีปวยกองนี้โชว์วาสนาชินจีกูจิชุเลยอ่ะแชร์เลยเนี่ยกุญญีไปได้ป่ะเนาะไปกวนเลยဆိုเราอารมณ์ติดตอวินเนี่ยกวนมาป่ะเปียကောင်းလုံးပါเนาะဖိုးသေး7 6ပါ7 6ကဲဖိုးသေးရဲ့စားပစ်ကဲဖိုးသေးရဲ့ခုံထိုးတလုံးပေါက်ပြီးတော့8 6နဲ့စိုက်ချင်းပြီဗျာเนาะ8 6ပါဒီလိုပွဲမျိုးတွေကတော့တကယ်ကိုကြည့်ရခဲပါပဲเนาะနှစ်ဖက်ခုံထိုးနေတဲ့ကြည့်တော့မများပါဘူးเนาะဒီကတော့ပွဲကမှန်မှန်ကန်ကန်နဲ့ပွဲကောင်းဖြစ်ဖို့အရေးကြီးတယ်ဗျာเนาะကြည့်ရအဓိကမကြပါဘူးကဲ8 6ပါပေါင်းလိုက်တယ်เนาะမျိုးလေးဖမ်းတာနိုင်6ဖြစ်သွားပါပြီဖိုးသေးတို့တမတ်တက်သွားပါပြီနိုင်6ပါဗျကျောင်းတက်ကထိုင်းတက်သွားပြီလားမတက်ပါဘူးဗျာเนาะကိုကြီးစစ်နိုင်ပါကဲမျိုးလေးစားပဲကြောင်းထိုးမယ်ဗျာနော်စစ်နိုင်ပါကောင်းပါနော်7 9ဖြစ်သွားပါပြီဖ
ိုးသေးရဲ့ကံကြီးကိုမျိုးလေးတလုံးဆယ်ပြီးတမတ်ယူပါရင်တော့ခဏမတ်ကိုမတ်ဖြစ်သွားပါပြီမျိုးလေးတို့ခဏမတ်ဖိုးသေးတို့ကိုမတ်ပါ7 9ပါအဲမျိုးလေးရဲ့ position တလုံးပေါက်ပြီး8 9ဖြစ်သွားပြီနော်8 9 8 9ပါကောင်းလိုက်တာစပစ်ကြတယ်9 8ပါ9 8ပါကောင်းလိုက်တာပဲကောင်းလုံးပါနော်ခိုးသေးရဲ့ခုံထိုးတော့မျိုးလေးဖမ်းပြီးထောင်တာတကယ်ကိုကောင်းလုံးနေပဲနော်8 9ပါဘယ်မှာလဲဆရာလေးဆိုရန်ကုန်မှာနော်အခုအလုံးတစ်တော်ဝင်းနဲ့ကွင်းထဲမှာပဲကောင်းလိုက်တာပဲ9 8ပါအလုံးတစ်တော်ဝင်းနဲ့ကွင်းမှာပါဗျာကဲဖိုးသေးစားပြဖိုးသေးတို့ကိုမတ်မျိုးလေးတို့ရှစ်မှတ်ပါကိုမတ်ရှစ်မှတ်ကဲဖိုးသေးရဲ့ခုံထိုးပိုက်ထောက်ပြီးတလုံးပေါက်ပြီနော်တန်းအိတ်ပါကဲဆယ်မှတ်ရှစ်မှတ်ဖြစ်သွားပါပြီတန်းအိတ်အိတ်တန်းပါကဲမျိုးလေးစားပြီးဖိုးသေးဘယ်လိုင်းထဲမှာတလုံးပေါက်ပြီး9 10ဖြစ်သွားပါပြီ9 10ပါကဲကိုမတ်ဆယ်မှတ်ပါနော်မျိုးလေးတို့ကိုမတ်ဖိုးသေးတို့ဆယ်မှတ်ပါဗျဒီပွဲစဉ်ကတော့ပိုက်9ပြီလေးနှစ်ဖက်စားပြီး open ပါနော်ခုံထိုးတွေလည်းပါတယ်ဗျကြိုက်တာထိုးပါကောင်းလိုက်တာဗျာခုပါနော်10 9ပါဘယ်လိုသွတ်စိတ်လို့ရမလဲဟုတ်တယ်ခုံထိုးတကယ်မိုက်တယ်ဟုတ်တယ်ကိုညော10 9ပါ9 10ပါမျိုးလေးတို့ကိုမတ်ဖိုးသေးတို့ဆယ်မှတ်ပါနော်ခုံထိုးကောင်းပြီပဲလေအမှတ်ကမကွာဘူးဗျာမျိုးလေးစားပေးဝေးဝါနော်10 9ပါเออพูดได้ข่มทูเว้ยว่ะเนาะ9 10มาตั้ง9มาเปียเออพูดได้ซะเปแกพูดได้แกเจียก็ไปไม่จ่ออยู่แล้วเนาะ9 10มาแกโกลากုံข่มทูเปียงทูมาเปียเนาะ9 10มาเปียแกโกลากုံข่มทูไปถอดพี่ปอกไว้เปียเนาะตันอ้อผิดตัวบาพี่ตันอ้อผิดตัวบาพี่แกโกลากုံโนตะแมตัดพี่เซมัดตู่วาบาพี่เปียเนาะแกบลูดิสับผิดมะเลยสร้างจี้มาเปียเนาะကဲဆယ်မှတ်တူပါပါဗျကောင်းလိုက်တယ်နော်ဖမ်းလိုက်တာတန်းဩပါရှောက်လိုက်ပိုင်းနဲ့ဖြစ်မပြောရဟုတ်တယ်ကိုကြီးကိုဖြိုးလေးကျေးဇူးပါတယ်ဟုတ်ကဲ့ကိုကောင်းပါနော်တန်းဩပါတကယ်ကိုပြက်ရှင်းတော့ကိုလာကုန်ကံဝတကယ်ကိုကောင်းမွန်တယ်ပဲနော်ဆယ်မှတ်တူပါတန်းဩပါဗျလှုပ်ထိုးလို့ရတယ်ကုံကုံကကဲဆယ်မှတ်တူပါနော်ကိုလာကုန်စားပြအလုပ်လုပ်မလားစောင့်ကြည့်မယ်နော်ကဲ
Dan over. Okay, put it, sabi. Okay, 11 tama. Put it, hold on at the mat, tabby, not 11 tama. Go on later. Go by, no, go lagoon. Dan, 11, my no, come to him, a pow, yeah, mulu. Dan, 11, huh? Okay, mulu, sabi, pian, pian, to me, no. Kau lama, no? Eleven jam ah? Lama saya lama luar gua ubi, no? Kita apa ni? Kena kencing ni ada keu, luar ni, no? Kau ni biar aku lakukan tu, kau nanya, okay kui? Eleven dua ba? Eleven jam ah? Okay. Kode kau dua pay cawu itu lupa, ino dua jam sih dua aja. Dua jam ah? Okay, kode kau dua lupa bawa bih hot jam sih dua aja, no? Kode kau dua dia time yang malah dia tau cak madi juga aja, no? Hot jam ah? Di jam yang soal hubaga show mah, mah show ni, no? Kode kau dua Toto time mana ni, no tu lalu tu kan? Dan hau ba? Okay, cina ye di kita baju ni kebal liu, pel liu ni. Cao wajan cina ni cuci liu yang di buat kau liu, share bi kau ni, no? Hau, dan ba? Okay, put it, stop it, hold down, huh? Go on, hold down, hold up. Pull out on Danny and do it, and I'll let him hold up. Okay, really stop it, low bar, we'll never hold up. Eleven, hold up, yeah. Okay, Muley, Sabe, the long bow one, no, 11, hold up. Okay, Muley, Sabe, by door, no, hold 11, ma. Okay, put it, Sabe. Okay, put it, go to a mule, body test, keep up here at a point, 11, ma. Point, 11, keep up, I don't know. 11, point, ma. Emma, Emma. Yeah. 11, point, ma, you know. Eleven point, ma. Okay, newly do sabi. Bali and two do. Pau, we are not prepared to do. Pau, no, just set town, right? Why, 11, ma? Why, 11, ma? Why 11 ma pia? Okay, please so ma. Sangama sadamane potato aro. Control point poison maro. Piale nanyashi dwaga. Okay. I'm watching you jara wadana shinji gule. If we're going to teach you get a chinet netamilitima. No, I'll make you do temaga. No. Nada boleh ya ramai sih dah tu, no ni ni lembang ni, kita tu, kita ni lepian buat sih dia tu, alam aja tu, bagai no.
ปกลาลีปกลาลีโกโกยปกลาลีโกยไม่คับพี่หูลาเลยฮัลโหลรู้มาปกลาลีรู้เลยแล้วเปิ้ลฉะร้องน่ะจ้องจ๋าโลอเปยเต็มหมอกจ๋าจ๊ะไหนอ๋อเปยแล้วเปยเลยโอเคตะตะนานมาตะตะไม่ชื่อหูเราอะโลเนเนนายนาเลยอ๋อโอเคโอเคกูเนาะตรุเนเนเตียนสิโดไม่คับผิดตาบาเรกูว่าไดมอมมาเตียนน่ะโลมีนี่จ๋าโลปกลาลีเนาะมาชื่อหมอกูเนเนนาดูเนเลนี่นาจินโดบาเนาะไม่คับผิดตาอะจ้องโลเนาะตะดีเย จ้าไปอารมณ์เจื้อดูอ่ะตะติเจ้าโกยอ่ะญีเลยอ่ะมาโหเตียวเลยแจ๊ดเนี่ยตัวฉีกวนอ้งนี่ฮะไปดิไอ้คนโดนเนี่ยเล่ว่ะเลยเนาะโกโดจะไม่ตัดไหนกูบาละผุเตผุเตคงดูจะตลอดตั้วเนาะตลอดตั้วเนาะเลุเลยเนาะไปก็เลยงาไปลีซอเลุเฉยเลุเฉยไม่เอาเปียตลอดเมียนเลยชื่นทอดกันอะจ้องมุเนาะตรุเลยบลูมาไม่ตัดไหนแล้วเปีย ไปดีดูเลยเป็นมีว่าควินเลยสอจนเราย่างกงอลงติดตอวินเนี่ยควินมาป่ะเนาะโอเคอารมณ์แม้เจื้อสู่ป่ะเนาะจนเราไปลิวควยกองๆมากองๆเมียเนี่ยวินเอาชิชุไปเกจาได้วาสนาชินนี้กูอารมณ์เจื้อสู่ป่ะเปียเนาะอารมณ์ไดลิชะไล่บ่าวมั้ยชะ